င်ပါဗျာအခုကျွန်တော်တို့ဒီသင်္ကန်းသားမှာတော့ playlist အကြောင်းကိုပြောရမယ် playlist ဆိုတာဒီကနေရောပထမကကျွန်တော် channel rank ကိုဦးစားပေးပြပြောပါ channel rank လောလောပုံလေး channel rank ထဲမှာထည့်တယ်ဒီကောင်လေးတွေကဒါလေးတခုချင်းတွေက channel တွေပါဒါလေးတခုက channel တွေပေါ့အခုဒီကဒီခါကျတော့ playlist အကြောင်းကိုပြောသွားမယ်ကျွန်တော်တို့ playlist ကျွန်တော်ဒီ playlist မှာဆိုလို့ရှိရင်ဒီပုံစံပေါ့ဒါက minimal လောက်ထားတဲ့ပုံစံပေါ့အဲ့တော့မှ minimal လောက်လို့ရတယ်ကျွန်တော်တို့ glow တွေတော့ minimal လောက်ပြီးတော့သုံးပါမယ်အဲ့ဒီမှာမှာဒီပေါ်ကဒီဘတန်လေးတွေရှိတဲ့နေရာဒါလေးတွေကဒီဘတန်လေးတွေကဘာလဲဒါလေးကောင်လေးတွေအကုန်လုံး active button လို့ခေါ်တယ် active လောက်တဲ့နေရာမှာသုံးတာကျွန်တော်ဒီထဲမှာနောက်ကျရင်အတန်တွေဖြတ်မယ်ဒီ button တွေကိုတစ်ခုချင်းဖြတ်မယ်ပိုင်းမယ်အဲ့လိုမျိုးလောက်တဲ့အချိန်မှာဒီ active button တွေနဲ့သုံးတယ်အဲ့ဒီချိန်မှာဒီကောင်ကဒီ round ပထမဆုံးအစပြုံးလို့ဆိုလို့ရှိရင်ဒီမှာဒီဘေးလေးကဒါလေးက menu အမီလူရဲ့အသုံးပြပုံလည်းနောက်ပြီးပြောပါမယ်။ကျွန်တော်ဒါအမီလို့ရှင်ဒီကောင်လေးရဲ့ဘာလဲဆိုတော့ local snap snap လို့ခေါ်snap ကဘာလဲဆိုတော့အမှ snap မှာပုံစံရွေးလို့ရတယ်။ကျွန်တော်ဒီမှာရွေးရတဲ့နာ main map ရွေးထားရင်တော့ပုံမှန် default အတိုင်းရှိနေမှာ default က main ပေါ့အမှ line လို့ရွေးလိုက်။ line လို့ရွေးလိုက်ရင်ဘာဖြစ်လာလဲဆိုတော့အဲ့လိုရှင်ကျွန်တော်တို့အဲ့တခုချင်းရွေးလိုက်မယ်။ line ဆိုဒီပုံမှာဒီလိုမျိုးရွေးတဲ့အချိန်မှာဒီကောင်ကိုချဲ့မယ်။အဲ့ဆိုရင် control ကိုဖိပြီးတော့မှာ mouse ကိုလှည့်ရအောင်နော် mouse ကပိန်းကိုလှည့်ရအောင်အဲ့လိုရင်မှမစနက်မှကျွန်တော်တို့မှဆဲလို့ယူထားခဲ့နော်ဆဲလို့ယူထားခဲ့ရင်ဘယ်လိုဖြစ်လဲဆိုတော့ဒီကောင်လေးတွေမှာရွှေ့လိုက်မှာတစ်စက်ချင်းတစ်နဲ့သွားလို့တစ်ဆိုပြီးတော့မှတစ်စက်ချင်းလေးပေါ့အရင်အထစ်လိုက်သွားမယ်ပေါ့ဒီကောင်လေးစီရဲ့အချိန်မှာအဲ့စနက်မှမှဆဲကိုပဲယူထားတယ်ဆဲကိုယူလို့ရှိရင်အတူတူပဲနှစ်အဲ့ဒီအထစ်ထစ်ပဲသွားမယ်သူရဲ့အတိုင်းပဲအဲ့မှာနန်းလို့ယူလိုက်ရင်နန်းလို့ယူလို့ရှိရင်ကျတော့တစ်ထစ်မသွားဘူးမဟုတ်လားအထစ်တိုင်းမသွားတော့ကိုထားချင်တဲ့နေရာမှာကိုကြိုက်တဲ့ပုံစံထားလို့ရတယ်အဲ့ဒါဆိုတော့ဘာဖြစ်နိုင်လဲဆိုတော့ဒီ b တွေတီးတဲ့အချိန်မှာတော့မသုံးသိရင်ဘာလို့လဲသူကဝင်နေဖြစ်လာလိမ့်မယ်အာ b တွေထက်သွားမယ်ပြီးလို့ရှိရင် b တွေတိုင်မကြိုက်တာတွေဖြစ်နိုင်တယ်အားကြောင့်ဒီ snap မှာ local snap မှာ main ကိုသုံးရင်တော့မသုံးရင်0တော့ပါဘူးဒီ sister တို့14 star 13 star ကတော့နောက်ပိုင်းတစ်ချင်းတွေမှာသုံးတဲ့ဟာကိုပြောသွားပေးမယ်လောစရာတော့ main မှာထားလိုက် main မှာထားရင်ဘာဖြစ်လဲဆိုတော့ဒီမျိုးတစ်တစ်တစ်လေးပဲအထစ်တိုင်းလေးပဲသွားနေလိမ့်မယ်ကျွန်တော်အဲ့ဒါဆိုရင်ဒီ snap local snap ကိုသုံးတဲ့ဟာပေါ့ပြီးရဲ့ချိန်မှာဒီကောင်ကကြတော့ဒီကဘာလို့လဲဆိုတော့ဒီကောင်က draw လို့ဒီကောင်ကတစ်ခုချင်းစီကိုတစ်ခုချင်းလိုက်ချတာမချမယ်မထားမချမယ်လို့ကြာတယ်။သူကချပြီးလို့ဆွဲသွားလို့မရဘူး။တခုချင်းပဲချလို့ရမယ်။အားပြီးလို့ရှင်နောက်တစ်ခုကကြာတော့ဒီကောင်ကပါလဲဆိုတော့ပိတ်မော်ပိတ်ဆိုတာကြာတော့ဒီကောင်တစ်ချက်ချမယ်တစ်ချက်ချမယ်ဟုတ်တယ်။ဒါပေမဲ့သူကတစ်ချက်ချပြီးတော့ဒီနောက်မှာတစ်ချက်ချလိုက်မယ်ချပြီးတဲ့အချိန်မှာရှူးကိုဆွဲသွားလိုက်တဲ့အချိန်မှာနောက်ကိုစိုင်တိုင်းချသွားလို့ရတယ်။ဒီကောင်ကကြာတော့ဒါပိတ်လို့ခေါ်တာပေါ့။နောက်တစ်ခုကြာတော့ delete cloud ဒီက delete လေးကိုဆက်လက်မှထားပြီးဒီဘောလေးကိုသွားနှိမ့်လိုက်နှိမ့်လို့ရှင်နှိမ့်လိုက်တာနဲ့ပြတ်သွား။ right click လို့ဒီကောင် left click ကိုနှိမ့်တာနဲ့ရတယ်။ပြီးလို့ရှင်ဒီမှာကြာတော့ mute လောက်တာ။ကို mute လောက်ချင်တဲ့ပတံပေါ်ဒီမှာဒီပတံပေါ်သွားနေလဲအပတံမြုပ်ဖြစ်သွားပြီအပတံအတန်ကြီးမပါတော့ဘူးဥမာဒီမှာချက်ကြည့်လိုက်မယ်ကြည့်ရဆိုရင်ဒီကောင်ကိုယူပြန်မြုပ်နှိမ့်သူကဒီ free loop ရထုံးတာပါကျွန်တော်တစ်ချက်နှိမ့်အလုံးလုံးမယ်နော်တစ်ချက်နှိမ့်အလုံးမလုံးတော့ဘူးအဲ့လိုသဘောမျိုးအခုလောလောဆယ်ဒီမှာဒီကောင်လေးနဲ့သွားတာဒီကောင်လေးမှာ drum button ကိုချလာလိုက်ပေါ့ချလာတဲ့ချိန်မှာတီးလိုက်ရုံးနေ play လိုက်ရင် play လိုက်ရင်အဲ့ဆိုရင်အတန်ပြီလာပြီအဲ့ကောင်ကမြုပ်လုထားတော့မြုပ်လုထားမယ်ဆိုလို့ရှိရင်မြုပ်ကိုတစ်ချက်နှိမ့်နှိမ့်ပြီးလို့ဒီဘောကတစ်ချက်နှိမ့်အားဆိုရင်အတူလည်းကြမ်းမြည်တော့လို့ကမြုပ်ဖြစ်သွားပြီဒါကမြုပ်လို့ပြီးတော့ဒီကောင်ကကြတော့ဒီကောင်ကပါတော့ slit တော့နော် slit တော့နှိပ်လိုက်မှ slit လောက်မယ်။ဟော။ကောင်ကို slit လုပ်လို့ရမယ်။ slit ဆိုတာရွှေ့တာပေါ့နော်။ဒီမှာအထဲတဲ့အတန်ကိုဘယ်လိုပြောမလဲပတ်တန်အောင်မရွှေ့ပဲပတ်တန်ရဲ့နေရာအောင်ရွှေ့ပဲအထဲတဲ့အတန်ကိုရွှေ့လို့ရတယ်။ဒါဆိုရင်မှအထဲတဲ့အတန်ကိုနောက်တူပါပြီဒီမှာတို့။အဲနောက်ကမရှိတော့ရွှေ့ပြလိုက်ဒီကောင်ရွှေ့ပြန်ရွှေ့လိုက်ဒီအထဲတဲ့ကဒီပတ်တန်ထဲမှာရှိတဲ့အသားတွေပေါ့အဲ့ဒါတွေကိုရွှေ့တာပေါ့အဲ့ဒါကဒီကောင်က split ဒီ split mode လို့ယူထားမယ်ဆိုလို့ရှိရင်ပေါ့ပြီးရင်ဒီကောင်ကကြတော့ slit ကြပါတော့ဖြတ်တာဒီကောင်တွေကိုတခုချင်းဖြတ်လာဒါဆိုရင်ဒီပတ်တန်နှစ်ခုဖြစ်သွားပြီးပိုင်းဆိုလို့ရှိရင်ဒီမှာဒါလေးနဲ့ပြန်ပြီးတော့ဒီကောင်လေးရွှေ့ပြီးတော့ရွှေ့ကြည့်လိုက်ရွှေ့လိုက်ဒီမှာရွှေ့ရဒီကောင်လေးပြန်ရွှေ့ရအောင်ဒီပုံမှာပြန်ရွှေ့မှရွှေ့ရမှာနော်ဒါဆိုဒီမှာပိုင်းသွားပြီးတော့တစ်ပိုင်းဖြစ်သွားပြီးတော့ဆွဲဆက်နေရင်ဆန့်လို့ရတယ်ကောင်ဆွဲဆက်ရင်တော့မူရင်းတိုင်းပြန်ဖြစ်သွားပြီဒီဖြောက်ချင်း right click ထပ်ထည့်ချင်းဒီမှာ click ပြီးရင်ဒီကောင်ကအမှဘောင်း select လောက်တာ select လောက်တယ်ဒီမှာဒါလောက်လိုက် select တခုချင်း select လိုက်လောက်တာပေါ့ဘာမှမလုပ်အလုံးမလုပ် select လောက်တာအများကြီး select လောက်ချင်တော့ဒီလိုမျိုးပေါ်လို့ဒီလိုမျိုးဆက်လက်ဆွဲလိုက်ရတာအဲဒါဆိုစလမ်မုံနဲ့တော့ပြီးလို့ရှိရင်ဒီမှာဇွန်းမုံဇွန်းကကြတော့ဘာလို့လဲဆိုချဲ့တာကြီးတာပြီးဒီမှာချဲ့ကြီးတယ်ကြီးတယ်ပြန်ကြုံရင်တစ်နှိမ့်တိုင်းပြန်ကြုံရအောင်နောက်တစ်ခုကကြတော့ playback ကဘာလို့လဲဆိုဒီမှာကိုပလေးကျင်တဲ့ကိုပလေးကျင်တဲ့ပတ်တန်အောင်မှာဖိထားမှာမဟုတ် click နှိပ်ပြီးမလွတ်တဲ့ဖိထားလိုက်ဆိုရင်အဲကိုပလေးကျင်တဲ့ပတ်တန်က click လေးမလွတ်လိုက်ရင်မပလေးတော့အောက်ကောင်ကကြတော့ဒီကောင်ကကြတော့play back လို့ခေါ်တယ်ဒီကောင်ကကြာတော့ဒီဒါကြီးတစ်ခုလုံး play ချင်တာပေါ့ space bar ကိုနှိပ်တိုင်းအတူတူပဲအဲ့ဒါဆိုပြီးပါပြီဒါဆိုရင်အဒီ edit menu ရဲ့ high လောလောဘုံပြီးပါပြီပြီးလို့ရှိရင်ဒီမှာဒါ playlist arrangement အဲ့ဒါမှာဒီမှာ drum ပေါ့ဒါဆိုလို့ရှိရင်ဒီ playlist ရဲ့နာမည်ဟိုနည်းရဲ့ဒါကဘာရဲ့နာမည်လဲဆိုတော့ဟိုနည်းရဲ့ကိုတီးကျင်တဲ့
ပတ်တန်ရဲ့နာမည်ပတ်တန်ရဲ့နာမည်ပေါ့ပတ်တန်ရဲ့နာမည်တွေမှာရှိနေတာဒီကောင်ကကြတော့ပတ်တန်ရဲ့နာမည်ရှိတာဒီပေါ်ကပါလိမ့်မယ်ဒီကောင်ကပတ်တန်ရဲ့နာမည်ပတ်တန်နာမည်ဘလို့လဲဒရန်ရှိရနောက်တစ်ခုထပ်ထည့်တိုင်းနောက်တစ်ခုရှိမှာပတ်တန်2ပေါ့ပတ်တန်2ထည့်လိုက်လို့ရှိရင်ပတ်တန်2ဖြစ်နေမှာအပတ်တန်2ဆိုလိုက်မှာဆိုဒရန်နောက်တစ်ခုထည့်လိုက်ရင်ပတ်တန်2ပတ်တန်2မှာအသက်ဝင်နေပါတော့အဲ့ဒါမှချခြင်းဒါနဲ့ပြီးရင် local snack ဒါမီနူအဲ့ဒါတော့ဒီပေါ်ကတုံးပြတဲ့ addis ဒီပေါ်ကဟိုနေနေပေါ့အာမီနူဝါတဲ့ဟာတွေတုံးပြတာပြီးလို့ရှိရင်ဒီဘက်ဘေးမှာရှိတဲ့ဒီပေါ်ဒေါင်းနာလေးရဟာလေးကအကောင်ကြတော့ဒီလိုအဘိုးဖိပြီးတော့ဆွဲကြည့်လိုက်လို့ရှိရင်ဒီကောင်ကဖိအောင်နော်မောက်ကလစ်ထားပြီးဒီလိုဆွဲလိုက်လို့ရှိရင်ဒီကောင်ကဇွန်းချက်တာပါတီကယ်ဇွန်းပေါ့ဇွန်းချက်လို့ရတယ်ပြီးရင်အာအဲ့ဒါဆိုလို့ဒါ playlist ရဲ့အလုပ်လုပ်ပုံပဲ playlist ရဲ့အလုပ်လုပ်ပုံအဲ့ဒါဆိုပြီးပါ playlist အလုပ်လုပ်တဲ့ဟာလောက်ပါလေဒီကျွန်တော်